ပွင့်လင်းရာသီရောက်လာပြီးနိုင်ငံသားကြီးတဲ့တွေပုံမဝင်ရလာပြီမဲ့နိုင်ငံသားတွေတက်ခုနိုင်တဲ့ဟိုတယ်အခန်းကြီးအတွက်နေနေသေးရလို့သိရပါတယ်ဒေါခင်းင်းဖြူစိုးပြေးဖို့တာပါခင်ဗျာမြန်မာနိုင်ငံဟိုတယ်လုပ်ငန်းရှင်များအသင်းဒုဥက္ကဋ္ဌဦးသက်လွင်တို့နဲ့ DVB ကတွေ့ဆုံမိမျက်စင်အခုလိုပြောကြားခဲ့ရဖြစ်ပါတယ်ရန်ကုန်မှာတော့ဒါပြောရင်တော့ဒါ surplus ဖြစ်နေတာပေါ့သူရောက်ဧည့်သည်ဝင်ရောက်မှုအားလဲဒါ၄ချောင်းလိုက်က24ချောင်းလောက်ရှိတယ် average ပေါ့အဲနေ့စဉ်ဝင်ထွက်တဲ့ traffic ချိန်တွေကလည်းအဲP season ဆိုရင်တော့2000နဲ့3000ကြာမှရှိတယ်ပေါ့เนาะဒါရန်ကုန်လေဆိပ်ရဲ့ capacity ပေါ့ဒါပေမဲ့ဝင်ရောက်မှု ratio ရဆိုရင်တော့ဒါနည်းနည်းဟိုပေါ့လောက်ငှားတဲ့သဘောရှိနိုင်ငံခြားသားအင်ဒီရီအနေနဲ့မြန်မာနိုင်ငံကိုလာရောက်လည်ပတ်တဲ့အခါရန်ကုန်မန္တလေးပုဂံနဲ့အင်းလေးတို့ကိုအဓိကထားတွားရောက်လည်ပတ်တာတွေရှိရလို့သိရပါတယ်လက်ရှိရန်ကုန်တစ်ခုထဲမှာပဲဟိုတယ်အခန်းအရေအတွက်13000ကျော်ရှိနေပြီတရားဝင် license ရှိတဲ့ hotel ကတော့250နီးပါးရှိနေပါတယ်။မန္တလေးနဲ့ပုဂံမှာတော့ hotel အလုံးကြီး80ကျော်ရှိနေပြီးအင်းလေးမှာလည်း hotel အလုံးကြီး50နီးပါးရှိနေတာဖြစ်ပါတယ်။ဒါပေမဲ့နိုင်ငံသားတွေယင်းနှမြုံနေထားတဲ့ FTN hotel ကတော့10လုံးကျော်ဝင်ခြင်းနဲ့ Pi Ring ကယင်းနှမြုံနေထားတဲ့နိုင်ငံသားတက်ခုနိုင်တဲ့ hotel အရေအတွက်ကလည်းစုစုပေါင်း100ဝန်းကျင်လောက်ဝင်ရှိတဲ့အတွက်နိုင်ငံသားခီးတဲ့အတွက်အခန်းလိုအပ်ချက်တွေရှိနေလေတာပါ။ဒါပေမဲ့ဟို bottleneck situation ပေါ့နော်ဒီတကယ်နိုင်ငံသားတွေကိုအဓိကအဆင့်တန်းမီထားနိုင်တဲ့ဟိုတယ်တွေကနည်းသေးတယ်ပေါ့เนาะတကယ် FDI ဟိုတယ်တွေကလည်းတရာစင်လောက်ပဲရှိသေးတယ်ကျန်တဲ့ local operate လုပ်တဲ့ဟိုတယ်တွေနဲ့ပေါင်းလိုက်ရင်တော့ဒါရာခိုင်နှပတ်လည်လောက်တော့မရှိသေးဘူးပေါ့เนาะတရာတော့မရှိသေးဘူးတကယ်နိုင်ငံသားသား market ကိုစိတ်ဝင်စားတဲ့ဟိုတယ်ပေါ့ဒီမှာနိုင်ငံကို2013ခုနှစ်အတွင်းမှာနိုင်ငံတကာခီးတဲ့နှစ်တန်းကျော်ဝင်ရောက်လာခဲ့ပြီးနောက်14ခုနှစ်နှစ်ကုန်ပိုင်းအထိကိုတော့ခရီးသည်3000နီးပါးဝင်ရောက်ဖို့မျှော်မှန်းထားတယ်လို့သိရပါဗျ။အခုလက်ရှိမှာတော့မြန်မာတိုင်းရန်လုံးအတိုင်းအတာနဲ့ဟိုတယ်အခန်းပေါင်း3000ကျော်4000ရှိနေပါပြီ။ကျွန်မခင်းနေပြီဆိုပါ